တော့ပြုလို့မှာရက်ွက်20ရှိပါတယ်ရက်ွက်20ကိုကျွန်တော်တို့ဟိုမဲစင်းတွေထုတ်ပြီးတဲ့အချိန်မှာကျွန်တော်တို့မိတ္တူကိုပဲကိုကူပြီးတော့ဟလာကူပြီးတော့ဖြတ်ချိလိုက်တဲ့အခါမှာသူတို့ချင်းဟိုပသိညွတ်တရက်ွက်တဲ့ရင်မဲဟလာလူတရားနဲ့61ရက်ွက်ဟာအဲ့ရက်ွက်တဲ့မလဲလုံးဝမရှိဘူးဒါပေမဲ့သူတို့ရဲ့ဟိုမှတ်ဖို့တဲ့နံပါတ်တွေအဲ့နံပါတ်မပေါ့မဟုတ်ဘူးနံပါတ်၄လေးစာတွေကိုတော့အဲ့ဒီမှာအကြည့်ကြရေးထားတယ်။ဒါပေမဲ့တရားဝင်တင်းတို့ကိုကိုင်းစင်းပြီးတော့နေရာချင်းအဲ့ဒေတာလိုက်အဲ့ဒီရက်ွက်ကြီးလီယွန်းထားတဲ့လေးစာတွေစီစီလိုက်တဲ့ခါမှာအဲ့ဒီနေရာမှာလူတွေလုံးဝမရှိဘူး။နောက်တစ်ချက်ကဘာတွေ့ရလဲဆိုလို့ရှိရင်အဲ့ဒီမှာဘာတက်တွေ့ရလဲဆိုလို့ရှိရင်ဟိုမှာယူထွက်တဲ့ပုံကိုလက်ရှိသူကယူထွက်နေတယ်ဒါပေမဲ့သူမဲစင်းမှာပါလာတယ်။နောက်အသက်တစ်နှစ်ကလေးနောက်လေးနှစ်ကလေးပေါ့အသက်မပြည့်တဲ့ပုံကိုရင်းငါရောက်ကလည်းမဲစင်းနဲ့မှာပါလာတယ်။အခုကျွန်တော်တင်ပြခြင်းဒီကြောင်ကျွန်တော်တို့ခုနှစ်ရက်ဆိုရက်ကတူတယ်ဒီနေ့တော့6ရက်ရှိလို့ရတော့လက်ပြခုနှစ်ရက်ဆိုရက်ကတိတ်ကပ်တော့ဟိုအချိန်မီအားလုံးမကန့်ကွက်နိုင်တော့ဆင်းရဲမဲ့အနေရတယ်အများကြီးရှိတယ်တချို့နေရာမှာသူတို့ချင်းရေလုံးမှာသူတို့ချင်းဒီနမက60ရှိတယ်ရှိတယ်90ပါလာတယ်ရှိတယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့ကဒီတက်နိုင်တော့ပေါ့လေလက်ဆက်ရအဖွဲ့စည်းတကယ်တွေပြီးတော့ဒါကိုကျွန်တော်တို့ဒီ messaging ကိုစနစ်တကျဖြစ်သွားအောင်မဲသွေးနေတဲ့လူတကယ်စနစ်တကျပါလာနိုင်အောင်မဲပြီးမဲ့ပုဂ္ဂိုလ်တွေကိုအတိအကျနဲ့သိနိုင်အောင်ကျွန်တော်ချိုးပန်းနေနေမှာဒီလက်ဆက်ရအဖွဲ့စည်းတွေကအလင်းမီမလာလို့ရှိရင်ဒီစင်းနေရာအတီးဖြစ်သွားမယ်နောက်ထပ်လက်စင်းနေရာအတီးဖြစ်သွားနိုင်ကြအကြောင်းရှိတယ်ပဲအဲဒီကျွန်တော်တို့ကရက်ထပ်တိုးပေးခြင်းပေးပေးဟာရက်နေတဲ့အချိန်တိုးပေးမယ်ဆိုရင်ကျွန်တော်တို့ကထပ်နေတယ်လို့ကျွန်တော်တို့ကဝိုင်းပြီးကုညီပြီးကျွန်တော်တို့ဆုံးရချတာပါတယ်